Minglavalu nukon sabare, teno anum po night ninta chin shibazi. Sit down jabazu, piadke, jesu de mare. Jesu roja nasali ni ti piadke di bu soundu chimwan bare. The king yuna di chimaba e, digini jishu du miago, gamji be bare. Yadudu pubien be met, piae leto alungu soundtaba, nea nama mi pian laziba. Wi-Fi de internet de gamziba, chobiora tap or objogen da pisiba. မြန်မာပြည်နဲ့တကွာလုံးကနေချစ်ရှုသူအားလုံးကိုကောင်းချီးပေးပါရယ်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါရယ်ဖျာအာမင်ဖျာသခင်ရဲ့ခြေစရကိုချီးမွမ်းပါရယ်ကျွန်တော်တရားသဖြင့်စီရင်တက်တော်ထောက်ရဖျာနောက်ကျမ်းစာရဲ့မှာဖျာသခင်ကတရားသဖြင့်စီရင်တက်တယ်ဖျာဖြစ်ပါရယ်နောက်ဒါနဲ့ပတ်သက်ပြီးကျွန်တော်၄လာနေပါရယ်ဟောကျမ်းစာကပောက်ကျမ်းကနေဗျာဒိတ်၄လာရင်ဖျာသခင်စီရင်နဲ့အရာတွေအများကြ
do see I'm young, see in day. Piazga Namatau and see in Jen Kanyade. Not Dario Janruga. They go to who be who Lila need up, Shibari. Oh, the Ginny Jerry Chaku Yauti Yoshi Bobby. Never did Piazzi see in Yanga. Gabago Yilan Mosi, not up Shaki, a see in Yan Bajan and Ludia, do see I'm young, book set at Jow. Piazkin see and get up, Shit. Never Nicaro Toro Gomora Mugu see and get a do see ID. Miro me wedging, no, Yoja Yoja, Mima, Mima Jim, Miro me wedging, Nin Eugen in Yaneca, see in Yankar, and Amatongaro, Ego to be Mata Umiane, Parobin, put see in Yankayare, Matialo, Lupchet, never Ligaro, Ayongi Usa Mupchen, Google Mood, Luede, Dudine, either Lumuri, Dorema, see in Kayare, Dario Jeremy Anglila gave it, among Nagaro, many a Jerry Lare, Goran, to eat Lumia, see in Yankayare. The great general number chop. Number 6 general Lila Maro, Digni Lila May. See in Kayare Duria, Paduri Les or Taya to Jimia Latama. Either it are Lumuri through seeing Yankan. I don't see in Kayare. Tago Digni Janitor Lila Machede. But Jana Doloma Piagi, see in Yana Bada Biro, Amyashi, the Jerry Ten is Sangu Lila Machede. Digni Sonoger Chaku Mouti, Yoshi, Chibare. Aro Jansare Madia to Jima Sakani Neng at the Sayan is Sanganti Paye. ဒီဖြစ်ဖြစ်ကိုတွေ့ရမယ်အဲ့တော့ဘာလဲဆိုတော့ဒီဂျမ်ပိုက်ကိုမဖြတ်ခင်မှာနည်းနည်းလေးပေါ်ပြခြင်းတယ်ဣသရေလလူမျိုးတွေကိုပထမဦးဆုံးဦးဆောင်ခဲ့တာကမောရှိဖြစ်တယ်မောရှိကသူတို့ကျွန်ဘဝကနေဆွတ်ထုတ်ပြီးခါနာပြည်သူပို့ပေးခဲ့တယ်ဒါပေမဲ့သူတို့ခါနာပြည်မဝင်ရပါပဲသူယောရှုအားဖြင့်သူကလက်လွှဲပြီးပြောချင်တာကဟန်အိုဗာလုပ်ပြီးတဲ့အခါမှာဟာလား သူရဲ့လက်ထောက်ယောရှုအဖြစ်သူပို့ပေးလိုက်တယ်အဲ့ဒီအောင်ကြည့်ကြမယ်ဣသရေလလူမျိုးပထမဆုံးဦးဆောင်တာမောရှေဒုတိယဦးဆောင်တာယောရှုယောရှုလက်ထက်မှာဒီခါနာပြည်ဝင်သွားပြီအဲ့ယောရှုလက်ထက်မှာခါနာပြည်ဝင်ပြီးယောရှုနဲ့တူဟာလားအသက်ရှင်တဲ့ဘုရားရဲ့တကူတော်ကိုမြင်ခဲ့တဲ့ဣသရေလမျိုးကြီးပဲမှယောရှုလက်ထက်မှာစစ်ပွဲတွေတိုက်တယ်ယောရှုစစ်ရှုံးတော်မယ်အချိန်မှာဖျက်ကြီးကိုဆုတောင်းတယ
net loud on Pia, Jabi Rivia. Bell loud at Ozia gone. Nina now, Joshua Burano, O nee, give on you night ago, O la, I alone giant night ago, Yabba, Yad the Gajet. Payasa came up, Yolu, Nina, la, Yadesu, you know, Ta Tajagone, the Pia, Yolu Yada. Ojibon Payao, Yone, Joshua, Yolu, Nina, la, Yadwarezra. Payasa came up, 2,000 years ago, hala. Bell loud down now, tell me the whoop yadalezra, the Paul win. Joshua di Nina Lane Yang, suit down a Ganina la Yador. Paya, Daya Biovi Yagaina Mono. Payao, Yone, Yoshu, Yongji Jen, and suit down a Yador. Tell the Gidi, Yoji, and be Nina la on down Yang, Lulu Yare. But only Piazaki, do pans in our job. Two thousand me suit down now, do Nanyang me to Lobby. Tiny Tema, Bari, Piatana, Keke, Below, she said them jar and misery. Nina la on Yang, Luna, and Pia. Then Piatana KK Yapo on Piatkin of Ville, Lonine. A good lady, Joshua Letta, Manine, Lane, Yakere, Hala, either Muri, Namilakari, I twig hour. Any anima cannon be yaw beetle. Joshua let the doabi. Joshua Letta got Ludi let the doaro. I Joshua do Attention and Piago where
အဲယောရှုတို့အုပ်စုနဲ့အဲ့ဒီအစ္စရေးတွေရဲ့နောက်မျိုးဆက်တွေကြတော့အသက်ရှင်တဲ့ဖခင်ရဲ့တကူတော်ကိုသူတို့ကောင်းကောင်းမသိတဲ့ပြေသူကမထီလေးစားလို့ပြောကြတာ next generation တက်လာတဲ့ကဖခင်နဲ့သူတို့ကအဆက်အသွယ်ပြတ်သွားတာယောရှုလက်ထက်ကလူတို့ဟာလားဣသရေလလူမျိုးအုပ်စုတွေဟာအသက်ရှင်တဲ့ဖခင်ကိုသူတို့ကိုးကွယ်တဲ့ခါမှာဟာလားဖခင်တကူကိုပြတယ်ဟာအမျိုးမျိုးတကူပြတယ်အဲ့ဒီဒီယောရှုနောက်ပိုင်းမှာဟာလားnext generation นี่จ้ะรออัตถชินเนี่ยพยาโหตะชั่วอ่ะดีนมิตรลักษณะเนี่ยตรุไม่เห็นละหรอกไม่เห็นอ่ะรอตรุพยาโหไม่กู้กวยรอไม่กู้กวยไปอฉาหยาดิกู้กวยไอ้กู้กวยได้เฉยมาเอ้าซ้อมมาจริงคันเอ้าตะยาสุจีเมียละแทมาอิตรีละหลูမျိုးดิซ้อมมาคันอ่ะเลยสว่าเอ้าก็บอกตองอิตรีละหลูမျိုးประมองซู้อู้ส่องน่ะมอชิดุติยาอู้ส่องน่ะยอชุไอ้มอชิยอชุปี้ล่ะเนี่ยยอชุเนี่ยบะเย็นนี่จ้าเด้มาตะติยาอู้ส่องน่ะตะยาสุจีအဲ့တရားသူကြီး12ယောက်မရောက်လာခင်မှာဒီစကူးမကူးကာလမှာဖြစ်တဲ့ဖြစ်ပျက်ကိုဒါကျွန်တော်တို့အခုဒီညနေလေ့လာတာယောရှုနဲ့တရားသူကြီး12ယောက်ကြားထဲမှာဖြစ်တဲ့အဖြစ်ပျက်ကအဲ့ဒါတရားသူကြီးမဆာခန်းကြီးနဲ့အငယ်30ကနေ35ကဲကျွန်တော်ဖတ်ကြည့်မယ်ယောရှုလက်ထက်ကာလ၌ဖြစ်တော်သူပေါင်းတို့သည်လေဘိုးဘီတို့စုဝေးရာတို့ယောက်ကြည်ယောရှုလက်ထက်မှာသက်ရှင်တဲ့ဘုရားကိုကိုးကွယ်တဲ့ထောက်ဖျောက်ကိုးကွယ်ပြီးနမိတ်လက္ခဏာတွေအများကြီးမြင်ခဲ့ရတဲ့ပုံကိုယ်တွေသူတို့အားလုံးသိသွားပြီတဲ့ယောရှုလည်းအချိန်မှာသိသွားပြီ။အဲအချိန်မှာပဲသာရဖျားကို၎င်းဣသရီလမျိုးသားတို့အဖို့ပြုတော်မူသောအမှုတော်ကို၎င်းမသိသောနောင်ကာလအမျိုးသားတို့သည်ပေါ်လာကြ၏။သာရဖျားလည်းမသိဘူး။သာရဖျားတလောက်တကိုးကြီးတာလည်းမမြင်ဘူးခဲနဲ့ next generation ပေါ်လာ။အဲဒီအုပ်စုကိုဘုရားသခင်အခုစီရင်တာ yoshu လက်ထက်ကအုပ်စုတွေကတော့ဟာသူတို့ဘုရားရဲ့တကူတော်တွေသူတို့မြင်ခဲ့ရနေဒီလာတွေယတ္ထမြင်ခဲ့ရကြီးမားတဲ့နမိတ်လက္ခဏာတွေသူတို့တွေ့ခဲ့ရအသက်ရှင်တဲ့ဘုရားခေါ်ရင်ထုတယ်တောင်းရင်ပေးတယ်လိုရင်ဖြည့်တယ်သူတို့မြင်ခဲ့ရနောက်အုပ်စုတွေကြတော့သူတို့မသိဘူးတဲ့နောက်ထာဝရဘုရားကို၎င်းဣသရီလအမျိုးသားတို့ဖို့ပြုတော်မူသောအမှုတော်ကို၎င်းမသိသောနောင်ကာလအမျိုးသားတို့သည်ပေါ်လာကြ၏ဂျူးတော့ဂျူးပဲဣသရီလ12မျိုးတော့12မျိုးပဲဒါပေမဲ့ဘုရားမသိတဲ့အုပ်စုဖြစ်တယ်အဲ့ဒီအုပ်စုဘုရားသခင်စီရင်။ဘာကြောင့်စီရင်ရလဲဆိုတော့အသက်ရှင်နေပြောင်းမသိတော့လွင့်မန်းစွာကိုးကွယ်ကြ။နာမည်မေးလိုက်တော့ဣသရီလ12မျိုး။ဒါပေမဲ့ကိုးကွယ်တာတော့တော်ဘုရားကိုမကိုးကွယ်ပဲအခြားအရာတွေလျှောက်ကိုးကွယ်။အဲ့ဒီမှာဘုရားစီရင်။တော့ဘုရားသခင်ကကိုးကွယ်မှုလွင့်ရင်ပြင်းထန်စွာဘာဖြစ်လဲ။စီရင်တက်တယ်ဆိုတာကိုတွေ့ရတယ်။ကဲတော့ငယ်7ထိုကာလခါဣသရီလမျိုးသားတို့သည်တော်ဘုရားရှိတော်၌ဒူးစရိုက်ကိုပြု၍ဘာလဘုရားတို့ကိုဝတ်ပြုကြ၏။ဖះအောင်မသိတဲ့ပြင်သူတို့ဒူးစိုက်တွေကလည်းပြူပါလာတွေအခြားဖះသခင်မနဲ့တတ်တဲ့အရာတွေရှောက်ကိုကိုယ်အဲ့မှာဖះသခင်စိတ်ဆိုးတော့အုပ်ကျရုလိဒါနေတဲ့အပိုင်းကာလကယောရှုနဲ့တရားသူကြီး12ယောက်ကြားထဲမှာယောရှုကသိသွားပြီတရားသူကြီး12ယောက်လည်းမပေါ်လာသေးဘူးအဲ့ကြားထဲမှာဣသရေလလူမျိုးတွေရဲ့အဖြစ်ပျက်ကိုလေ့လာတောင်းဣသရေလလူမျိုးပထမဆုံးဦးဆောင်တာမောရှိဒုတိယဦးဆောင်တာဆိုယောရှုတရားဦးဆောင်တာတရားသူကြီး12ပါအဲ့တရားသူကြီး12ယောက်နဲ့ယောရှုနဲ့ဂျားမှာဖြစ်တဲ့ဇလံအခုဒီဇလံသူသရှင်နဲ့ဘုရားယောရှုလက်ထက်မှာတော့မြိုင်းကူးကွယ်ပေးမယ် next generation မသိဘူးတောက်တယောက်ကြည့်ခြင်းဖြင့်အသက်ရှင်တဲ့ဘုရားကိုသိခြင်းဘုရားရဲ့တကူးကြီးခြင်းကိုတားစင်မြေးဆက်ကိုအမြဲပါဖြစ်လေဘုရားကောင်းမြတ်ကြောင်းပြောရတယ်ဆိုတာကိုတမန်ကျမ်းစာဖော်ပြတော့သူတို့သူတို့သားစီမိစောက်ပြန်ပြောတဲ့ကအဲ့ next generation ကမသိဘူးမသိတဲ့ခါဒုစိတ်တွေပြုဘာလာတွေကိုကိုယ်မြို့ရှုနဲ့တရားသူကြီး12ပါးဂျားမှဖြစ်တာဒါအဲ့ဒီမှာတရားသူကြီး12ပါးလည်းမပေါ်လာသေးဘူးဒါပေမဲ့အဲ့တရားသူကြီး12ပါးနာမည်ဥကျော်တခါလေးထပ်ဖို့ပြခြင်း ਨੇ ကျမ်းစာမှာဣသရေလမျိုးတွေထဲမှာတရားသူကြီး12ယောက်ဘုရားသခင်ကလွတ်ပြီးနေတော့ဣသရေလမျိုးပထမဆုံးဦးဆောင်တာမောရှိဒုတိယဦးဆောင်တာယောရှုတရားဦးဆောင်တာတရားသူကြီး12ပါးအဲ့တရားသူကြီး12ယောက်သေတာ ਨੇ ဇရုတ်ထဦးဆောင်တာဘယင်တွေဦးဆောင်တာဘယင်တွေကဘာတွေလဲရှောလူတို့ဒါဝိတ်တို့ရှောလမုန်တို့အဲသူတို့ဆက်ဦးဆောင်တာဒါဣသရေလမျိုးတွေရဲ့တမန်ရအဲ့လိုသွားတာအခုကျွန်တော်လေ့လာနေတာအဲ့ယောရှု ਨੇ တရားသူကြီး12ပါးဂျားမှဖြစ်နေတဲ့ဇလံအဲ့တရားသူကြီး12ယောက်ကနော်ကဲသရုရဲ့နာမည်တွေကနံပါတ်1ကဩသန်ကြီးလားဩသန်ကြီးလားဆိုတာကာလရဲ့တူယောရှုကာလကျွန်တော်အလုံးသိတယ်ဟုတ်လားကာလရဲ့တူနာမည်ဩသန်ရေလအဲဒီဩသန်ရေလနံပါတ်1တရားသူကြီးနံပါတ်2ကအေဟုဒ
di dia tu jadi le mabola dia. Yosua le tiri tu abi. Aij jarah luaria. Tu si ada lo cai dari kuku lo piat ke siena. Era dia tu jima sakan ini ngetes saya ni sanga gujarli lani dia yapsir. Tahu ke dia tu jisan yang nama piampiop jajane. Nama dia orang hilan nama ni ihuda nama tu shanga. Shanga nama liya dibura ne barak. Lepas barak tu piat ke dia tau na. Tapi barak cak ni lo piat ke dibura tau na. Dibura profa mampir deh. Piamalu deh bayar deh. Piyah suai ni deh sombolom ben awma profa piu deh mudi mulu tu piyama dibura lo kor. Anke mampir ke barak apa ni nayang lo bu barak suai jauja. Ya tuji. Barak cak biro dibura mama bayar tu lo mulu ye. Nampak barak tu nayang mampir deh dibura apa ni nayang je kau baby. Terus tu nayang je ne sebujo. Tiada surat pokoku, jila surat mewujudkan apa yang naik jeng kau pihak bilik, tahu ceno, amya itu ia hoge bibi. Tariya cobioris gamu, tu macam saka, cobioris gamu. Dalam ini bura barreswa atau, tu paman tu semu masihu, ni orang orang kau zaman ini. Tiada tiada tu jero barat be, tapi di bura so profesor macam ni, pihak di bura apa yang awam jeng kau bilik, tahu liam amya tiada tu jadi di bura ne barat atau ini. Tiap dia bawa mata mumisihu, mana mana lemu, lemnya lemu, lupa sampai pun. Nampak ngah dia tu je, kira, kira tu tahu yang ni, mizan lumiu tu tak ada tu naingge. Nampak cakap dia tu je, tola, nampak kene dia tu je, ya iya, nampak si dia tu je, ye pata, nampak kau dia tu je, ibaza. Ye pata sura, si amya dia tu je, jero alu dia tu, si naingi pialan itu, ia perform tu tapi, puzore tu. Tapi curai tu tu puja bah melupiat kengo, luai masa tu kiri beli. Tapi kalau tu seni mimpi yang lain kat tu, ia tu turi atau mili atau curai kat tu nasib puja lah ya. Enak je betul, tiada tuji. Kau yang melayu tiada tuji di ibasa, saya yang melayu tiada tuji di illo, saya yang melayu tiada tuji ya abdo, saya yang melayu tiada tuji ya shanso. Tapi piat kengan shanso mu tiada tuji pi kau kan lah. Tapi syansongan dia tu jadi malu berdiri lah apa sih atas syanai dega zamannya kami malu pau kami jauh dia bersiar. Hari ini loka itu pihak kita itu loka imat ada. Tapi apa sih pihak segar ku biobu. Tapi tanya pihak biobu mesgau mabiobu ini. Tapi sandaran berita sih ada somsho mukjat ada esra syansongan taka cenderung ku. Hari ini jadi pihak negara tu nesgah biobu. Jom pihak lu dah ini sih cenderung sandaran itu atas syanu maya. Aku idea tu jisan yang amat aingin eh, kuna Yosu TV naupai mah, ay ini dia lumiuri kah, eh, aku tu bima teru ku sange romudo bumi ru ipiat ke tarap piat ku sunjui. Aku dia tu jisan yang oleh miao ladiu, kuna Yosu alat TV, ay jahat eh mah, ini dia lumiuri kah, teru aku tu bia ni, piat anu sange ni tarap piat teru sunbi kah, pahun je nang si do lumiuri deba, acha deba do piat ru nau tu layu, unyon tu piat tarap piat amya dogu tuas si jah. Cakap bodoh, yari itu lagi dari jauh. Biar ke amnya tuat. Eh, jadi mami satu, engkau satu mah. Tapi aku sunyi balap piya. Asyik terap piya rugu, wujud jadu jauh. Tapi aku sunyi. Ada jenis tapi aku sunyi lo. Acha yari gu wujud ada jauh. Tapi ada ini dari lamu naik pensua amnya tuat. Luju do terus lanaik ayu. Pawan je naik si do yang dulu naik jauh do mudah pih. Yang dulu si matru di tapa makan ya naik jauh. Dua macam aku gue reka biasa kita terus pawan je macam sihir yang duri lah teh api lai de. Terus oh ye deh tau biasa kita nama tau no. Padahal ni so terus apa ya aku ama gue be acha ya aku. Tapi biasa kita ngan tu gue ama gue be acha ya utik aku yang le biasa kita ngan siang tak deh sura gue. Tadi ni nama cak. Ini dari lalu muri Yosu ni tiang tuji seni aw jama. Pihde apa pih apa cenderung gue biasa kita ngan Zakah biar apa je. Lalu ni ni aku mula yang lain pihak kerja bila macai puas atau dia. Biar aku ame siang guiu aku ra lu aku ra midazu aku ra seni kemo aku ra amiu aku ra alukshio aku ra ha. Tapi kalau jangan macai ayu shopping aku lalu yang le pihak kerja macai puas atau dia. Pihak kerja tu bila aku sejenak le tu gua aku tu bima apa je. Ini kata pihak ye nak gua dompet.
ไอ้เฉยมาเมตรุอากุมุล้วยโลเด้พญาทิเกไอ้หลุမျိုးยันตรุชื่อมาตรุยาวเน่เด้ပြောจินน่ะอัจฉยันตุเนี่ยตรุลาพี่รอสิไตปี้นายเน่ตรุမျိုးမျိုးบาเปดุขะริยောက်เด้บาจอกพญาโออามกูเวอัจฉยาริชอกกูเวโลอเนสกามาโทตรุดิทั่วตวาดิยายาไนทารัพพญาเม่งม่อเจ๋งซูรอมุติไตตรุเบ้ตวาดวาเด้พญาทิเกตรุตะคาเร่เจ๋งซูเร่ไตเน่ลัดดอเน่อสีตาเน่ตุ่ยวยอลอนซินแยเจ้นโซยောက်จายသူတို့ဘဲသွားသွားဘာလို့လို့ဘုရားသခင်သူတို့ကိုချိန်ထားတဲ့ကြောင့်သူတို့ဘာလို့လို့ဆင်မပြေဘူးတဲ့အဖျားရဲ့စီရင်ခြင်းပဲဒါကြောင့်ဒီတရားသူကြီးမတ်ဆာခန်းကြီးနဲ့ငယ်10ရက်နေ15အရန်ထူးဆန်းတယ်ယောရှုတည်သွားပြီးနောက်ပိုင်းနဲ့တရားသူကြီး12ယောက်မပေါ်ထွန်းခင်ဂျားထဲမှာဣသရေလလူမျိုး generation ဟာလာမျိုးဆက်စစ်တွေကဘုရားကိုအာမကိုပဲအခြားယာတွေရှောက်အားကိုတော့ရန်သူတွေလက်ထဲမှာညှဉ်းပန်းနှိပ်စက်ခံရဘဲသွားသွားဘာလို့လို့အလွန်ဆင်းရဲဒုက္ခရောက်အဲဒါလေးပါလေဖခင်ရဲ့စီရင်ခြင်းတပြိုးပဲတဲ့။ဘာကြောင့်ဖခင်စီရင်တာလဲ။ဖခင်ကိုအာမကိုပဲအခြားယာကိုအာကိုလို့။ဟောဒီကနေ့ညနေအားပေးကြပါလေချက်သုံးညီကိုပေါ့မှာ။ကျွန်တော်အာကိုရမှာအခြားယာမဟုတ်ဘူးဘယ်သူလဲဖခင်ကို။အဲဒီဖခင်ကိုအာကိုတဲ့သူတို့ဖခင်သခင်ရဲ့ပြည့်စုံခြင်းရှိတယ်။တောင်းဒီကနေ့ညနေလိလာတဲ့ဣသရေလလူမျိုးတွေဖယောင်းအာမကူပဲနဲ့အခြားယာတွေရှောက်အာကိုတဲ့အခါသူတို့တို့ဘုရားဘာမလုပ်ပြီးတော့ဒေါနမ6တရားသူကြီးများလက်ထက်တိုင်းဣသရေလလူမျိုးများအဲ့တရားသူကြီးဒီမတိုင်ခင်နေမှာဖြစ်တယ်ဖြစ်ဖြစ်အဲ့အခြားယာတွေရှောက်အာကိုပြီးဘုရားသခင်နောက်ဆုံးသူတို့ဆုံးမစီရင်ပြီးအဲ့အချိန်ကျမှဘုရားသခင်တရားသူကြီးတွေကိုပေါ်ထွန်းစေတာအဲ့ဒါပေါ်မှာဖတ်ရင်တွေ့ရတရားသူကြီးမဆာခန်းကြီးနဲ့ငွေ78မှာသာရဘုရားသခင်တရားသူကြီးများကိုပေါ်ထွန်းစေသောအခါအဲ့အချိန်ကျမှဘုရားတရားသူကြီး12ယောက်ကိုပေါ်ထွန်းစေတယ်သူတို့နဲ့အတူရှိ၍သူတို့လက်ထက်ကာလပတ်လုံးဣသရေလလူတို့ကိုယံသူဣလက်မှကယ်လွတ်တော်မူ၏အကြောင်းမူကားသူတို့သည်နောက်ဆက်ညင်းဆဲခြင်းကိုခံရ၍မိတမ်းကြသောအခါသာရဖျားသည်နောင်တရတော်မူ၏အကျဉ်းသာမှာပါရေးထားသည်ဆိုတော့အဲ့ဒီဣသရေလလူမျိုးတွေကိုတဲ့နောက်ဆုံးသူတို့ဒုက္ခတွေရောက်ပြီးမိတမ်းတဲ့အခါဘုရားသနာပြီးတော့တရားသူကြီးဆန်းယောက်ကိုပေါ်ထွန်းစေပြီးအဲ့ဒီတရားသူကြီးတွေအဖြစ်သူတို့ယံသူတွေကိုပြန်နှိမ်နှင်းပြီးတရားသူတွေရဲ့အုတ်ချုံမှုကိုနားထောင်စီပြီးအောင်မြင်မှုပြန်ပြီးခဲ့တယ်။ဒါပေမဲ့အခုဒီတရားသူကြီးမဆာကန်းကြီးနဲ့ငွေ10ရက်နေ15ကျတော့ယောရှုနဲ့တရားသူကြီး12ယောက်ကြားတဲ့အုပ်စုအကြောင်းတော်တော်ခံလိုက်ရတယ်။ဘာကြောင့်လဲ?အသက်ရှင်တဲ့ဖခင်မတိလေးစားလုပ်တယ်၊ကိုယ်ွယ်မှုလွဲတယ်၊ဒုစရိုက်တွေလုပ်တယ်၊အခြားအရာတွေကိုယ်ွယ်တယ်။ဒါကြောင့်သူတို့စီရင်ခြင်းခံ။တောင်းဒီကနေ့ဒီလောက်အသက်ရှင်တဲ့ဖခင်အကြောင်းကျွန်တော်သိပြီးတော့သရှင်နဲ့ဖခင်လုပ်ပေးနိုင်တယ်ဆိုတော့ကိုကျွန်တော်နှုတ်ဘတ်တော်အဖြစ်ကောင်းကောင်းသက်သေတည်ရထားရက်နဲ့ကိုကိုွယ်မှုမလွဲမိပဲအာကိုမှုမမားမိပဲယုံကြည်ခြင်းမလျော့မိပဲတန်တရားစိတ်မဝင်မိပဲဖခင်သခင်လုပ်ပေးနိုင်တယ်လို့အကျွေးမဲ့ယုံနေတာကိုကသင်္မင်္ဂလာရှိတယ်မိတ်ဆွေအဲတော့တမန်တော်သောမသခင်ရှုတို့ထိပ်ပြီးမှယုံတာနောက်သခင်ရှုကပြောမင်းငောက်တို့ပြီးဆမ်းပြီးမှယုံငောက်မမြင်မဲ့ယုံတဲ့သူကမင်္ဂလာရှိတယ်ဒီနေ့သင်တဲ့ကျွန်ုပ်ကဖခင်ကိုမမြင်မင်းနဲ့အသက်ရှင်တဲ့ဖခင်ရဲ့တကူတော်နှုတ်ကပတ်တော်ရဲ့ပေါ်ပြချက်ကိုကြည်ပြီးဖခင်ရဲ့သက်သေတွေကိုခံစားရပြီးယုံတာသင်မင်္ဂလာရှိတယ်မိတ်ဆွေ။ဒါကြောင့်ထိုယုံကြည်ခြင်းနဲ့ဆက်သွားပါ။အာကိုမှုမလွဲစေနဲ့။မျော်လင့်မှုမလွဲစေနဲ့။ယက်တီမှုမလွဲစေနဲ့။နှုတ်ကပတ်တော်တိုင်းယက်တီဖခင်ကိုအကျွေးမဲ့ကိုယ်ပဲ။ဖခင်ရဲ့စီရင်ခြင်းကလွတ်မြောက်ပြီးဖခင်ရဲ့ကရုဏာနဲ့ကောင်းချီကိုကန်စားရမယ်ဆိုတာကိုဝီငှရင်နောက်ဆုံးဖြစ်ပြက်လေးတခုပြောပြီးငုံချုပ်ချင်တယ်ဒါကတော့ဘူရာယုံတခုမှာတဲ့ကလေးတီးတယောက်ကဖဏပြက်နေပါတယ်ဖဏပြက်တော့သူသဲချိုးလူသူသဲချိုးလူသူကအမျိုးမျိုးသေဖင်းနဲ့ခြီလိုက်ရှောက်လိုက်ပြန်ပြက်လိုက်ဆိုတော့အစမပြေတော့သူငုတ်တုတ်လေးထိုင်အဲ့ချိန်မှာပဲသူအရွယ်ပေါ့နော်အဲ့ဖဏပြက်တဲ့ကလေးလေးကအသက်၈နှစ်သားလောက်ရှိတယ်သူအရွယ်ပဲကလေးလေးတယောက်ကိုသူအဖေဟာရှုဖဏလှလှလေးနဲ့အဲ့ကူကလေးလေးကတော့သူဖေလက်ကိုကမ်းမီရှုဖနာလှလှလေးနဲ့ယထားဆောင်အဲ့တော့ဒီဖနာပြတ်တဲ့ကလေးလေးကသူ့အရွယ်၈နှစ်သားလေးရဲ့ရှုဖနာကိုသူသဘောကျအဲ့ချိန်မှာပဲယထားရောက်လာတော့ဟိုသားဖာတတ်သွားယထားလည်းလူရမ်းများတော့တတ်သွားတဲ့အချိန်မှာဟိုကလေးလေးကရှုဖနာတစ်ဖက်ပြုတ်ကျသွားဟာပြုတ်ကျသွားတော့အခုဖနာပြတ်တဲ့ကလေးလေးကဘာလုပ်လဲဆိုချက်ချင်းပဲသူ့ဖနာကိုချပြီးအဲ့ပြုတ်ကျသွားတဲ့ရှုဖနာကိုသူသွက်ကောက်ပြီးပြီးယထားတဲ့အချိန်မှာဆတ်ထွက်နေတော့ပြီးရင်အဲ့ယထားရဲ့ကလေးမဘွားနဲ့သူလှမ်းပြစ်တင်ပေးတယ်အဲ့တော့ယထာဘွားအဲ့ကလေးနဲ့သူ့အဖေကလည်းဟာသူ့ဂျေဇုတင်တဲ့အနေနဲ့မျောလင့်တယ်ပေါ့သူတို့ဖက်နှက်ပြန်လိုချင်တယ်
ไอ้เฉยมาตุ๊บพระมันลั่นปิดเตนะคาจะท้าบ่าวในทีวีเปลี่ยนปุ๊กจ๋าไอ้เฉยมาตุ๊บตุ๊เปลี่ยนก้าวเลยทับปี้ทับปิดเตนะคาตุ๊ดิยะเจ๋งปุ๊กจ๋าเลยอ้าไอ้เฉยมาเว้ตะเตยะเจ๋งปิดเตนะคามาเลยบ่าวในทีวีปุ๊กจ๋ารอยะท้าตลอดเฉยยะบิถั่วเนบิไอ้เฉยจ้ารอดิกะเลียะเลยบ่ามันไม่ลุ้ดตะรอตุ๊ปิดเตนะเว้ดาแมตุ๊อยวยเนดิยะท้าบ่าวในมันมีอยู่เปลี่ยนเลยไอ้เฉยมาเว้โหยะท้าบ่าวอ่
Era o jatabo a chile duri a lung chibi. Men tabi bama biozias gara mushi. A lung chibi an ore. Eri jatabo a kali a pigura an ore. Aga the genjano pitin bira dungi. Dame pioja laro. A poa kali a balule. To the patte seedwame do roma tubabu. Men a palon sea like basu. Do ya pana gong pita big. จะทาบัวจี้ได้หลูเนี่ยเหม็นตัดเนี่ยงารู้หลูจี้ดิดองเอ้าแล้วไม่สิ้นซามีแต่แม้ชิ้นเนี่ยทาเลยอ่ะบะเป็นเลยสิ้นซามีเลยอ๋อดีผิดๆเลี้ยวจี้พี่รอหลูดิก็จี้พี่อ่อนออคลีจินทาได้มิตรตาเตียเอากะคลีก็เลยตะกุตุพนักเป็ดนี่บิมันดีพนักตะคู่ได้ตูอยู่ทาเลยย่าดาเว้ยไม่조사เว้ยปิดเต็มไปเสียไม่รู้ย่าบาเลยแต่แม้ตูอ่ะตะพัดแท้ไม่อยู่จะมาโหตะเงินจิ้นตูกูหนีไปดาแต่แม้ตูกูหนีไปดาอ่ะถ้าไม่หยอดเลยค
တငယ်ချင်းဟာအဲ့ခလေးလေးကအဲ့ဖနှက်တရံလုံးစီးပြီးသူအိမ်ပြန်သွားတယ်။သူမျက်ရည်ချပြီးယထာဘုရားသူ့ရဲ့တငယ်ချင်းကိုအဲ့ဒီခလေးလေးကိုသူယေရှုပြန်။ဒီကနေ့ခလေးလေးတောင်ခလေးလေးတောင်ထားတဲ့မေတ္တာတရားထူကြတယ်။ဒီကနေ့ခလေးလူကြီးလောကကြီးကိုဖန်ဆင်းတဲ့ဘုရားသခင်ရဲ့မေတ္တာတရားပူကြီးပါလေမိတ်ဆွေ။ဘုရားကသူလုတ်ပြီးတဲ့အရာကိုကျွန်တော်ယုံကြည်ပြီးမျှော်လင့်တာသူကြိုက်တယ်။ယထာဘုရားကလေးလေးကသူ့တငယ်ချင်းသူရအောင်ပြစ်ချပြီးသွားတယ်။ဒီနေ့ဘုရားကလည်းသင်လူရင်လုတ်ပြီးမှမိတ်ဆွေ။ဒါပေမဲ့ဘုရားသခင်မနှစ်သက်တာမလုတ်မိစီနဲ့။ယုံကြည်ခြင်းမလွဲစီနဲ့။ဘုရားကိုကျွေးမဲ့ယုံပါ။သူဘုရားကပဲအကောင်းဆုံးလုတ်ပြီးနိုင်တယ်ဆိုတာအပီရင်ဒီကုန်းချုပ်လို့ပါလေ။ဂျာနာသူရောက်ချင်းစီတိုင်းဘုရားသခင်သာပြီးကောင်းချီးပေးပါစေ။ God bless you all ။ကျွန်တော်နောက်ပါညနေမြန်မာစံတော်ချိန်3နာရီ4နာရီခွဲမှာကျွန်တော်ပြန်လည်တွေ့ဆုံပါမယ်။နံပါတ်9ခုမြောက်သောဖရာရဲ့စီရင်ခြင်းနဲ့ပတ်သက်ပြီး9ခုမြောက်ကိုကျွန်တော်လေ့လာသွားမှာဖြစ်ပါလိမ့်။ဒီကနေ့ကြည့်ရှုခွန်အားယူတဲ့သူအားလုံးဖရာကောင်းချီးပေးပါစေ။ God bless you all ဆုတောင်းကြပါစို့။ဖရာသခင်ကြည့်ရှုသူအားလုံးကောင်းချီးပေးပါလိမ့်။နှလုံးသားမှာမြင့်ဆွဲစေပါ။ဒီကနေ့မွန်းနေ့ရှင်အားလုံးကောင်းချီးပေးပါ၏။ဒီကနေ့မွန်းနေ့ကြာရောက်တဲ့ကိုရတမီးကြီးဒေါ်မီမီဟာယနေ့ကြာရောက်တဲ့မွန်းနေ့မှာဒီနှစ်ပေါင်းကာလဆင်မြန်သခင်ကြီးယူနာခံစားရစေပါ။ဖះကောင်းမြတ်ကြောင့်ဝန်ခံခြင်းကြောင့်တိတ်ကဲ့ရှာလျက်ကောင်းချီးပေးပါခင်မွန်တဲ့ဥရိချက်တဲ့မြင့်တဲ့ကွာသာသမီတွေအားလုံးပေါ်ကောင်းချီးပေးပါဒီကနေ့မွန်နေ့ရှင်မြတ်မင်္ဂလာနှစ်ပတ်လည်ကြောက်သောသူများဘုန်းတော်ဝန်စားသောသူတွေရဲ့ချက်ရှိတဲ့မိသားစုများမြန်မာပြည်နဲ့တစ်ကမ္ဘာလုံးကကြည်ရှုသောသူများသင်းတော်မှုတော်မြတ်စွာအားဖြည့်သောသူများအားလုံးပေါ်ကောင်းချီးပေးလျက်တဘာဝဘေးရန်ဖောက်ပြန်ခြင်းမုန်တိုင်းတွေရက်ဆဲခြင်းနဲ့ကွာဖះသခင်ရဲ့လက်တော်ကွက်ကဆောက်ထင်းခြင်းယောဂကင်းဝေးခြင်းသည်ကြည့်ရှုတော်သူအားလုံးပေါ်မှာတော်လကောင်းမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သက်ရောက်ပါမိချောင်းခမည်းတော်သားတော်တရှင်တော်ဝိညာဉ်တော်သုံးပါးတစုဖျားထံတော်ပါမပြေဝဆုံနေတဲ့ကောင်းကြီးတို့သည်သင်တို့အားလုံးပေါ်သို့တော်လကောင်းမချမ်းမာသောသူတွေချမ်းမာခြင်းအလုံးမရှိသောသူတွေအလုံးရခြင်းငိုကြွေးတဲ့သူတွေမျက်ရည်တုပ်ခြင်းဒုက္ခရောက်တဲ့သူတွေလွတ်မြောက်ခြင်းစာဝနေရေးချက်တဲတဲ့သူတွေအစဉ်ပြေခြင်းမုတ်သိပ်သောသူတွေအတွက်ကိုတော်ထောက်ပံ့တဲ့ဂရုတော်ကောင်းကြီးနဲ့တကွမကုန်မခန့်နိုင်တဲ့ဂရုတော်ကောင်းကြီးဖြာဖြာတို့သည်သင်တို့အားလုံးပေါ်သို့ကာလအစင်းမြဲကောင်းကြီးဖြာဖြာတက်ရောက်ပြီးရှိတည်နေပါစေတော့အာမင်ယေရှုတမန်တော်ယေရှုခေါ်ယူတော်သူအားလုံးကိုဖျားသခင်သာပြီးကောင်းချီးပေးပါစေ God bless you all ပြန်လည်တွေ့ဆုံကြပါစို့Jesus, we are on. We give you Yeshua, Christ, a better day. Tell our love.